ပရိသမန္တတော့ဘယံတာတဲ့တိရခတိတိပရိသေအယက်၄မျက်နှာအယက်၈မျက်နှာအယက်၁၀မျက်နှာကလာလက်တံတော့ဘေးကာကွယ်တားစီလို့ဘယေပြန်ပြောပါလေတော့အယက်၄မျက်နှာကလာတဲ့ဘေးတွေကိုကာကွယ်တားစီလို့
ဘယ်ရောက်အကာအကွယ်ရအောင်မယ်လာဗျာဟုတ်ပါဘူးအဲ့တော့အကာအကွယ်ရအောင်ရိုးကြဆိုတော့ဒုဘိဒတ်ကြီးဘယ်ရောက်ကြတော့ကောင်းကောင်းမယုံလဲမယုံချင်냐ဘူးနားလဲမနားချင်냐ဘူးဟုတ်နေစံတရားတွေရက်ပတ်တွေတဲ့ဘယ်ရောက်ကြပါပြီဟေးရက်ပတ်ဘယ်ရောက်ရအောင်ဟေးမရှိဘူးလားရှိလားရှိပါဗျာအေးဘယ်ရောက်အောင်ဆိုတော့တရုတ်ကလုံးထွက်နာလာဗျာမနာဘူးဘယ်ဦးလေးတွေကိုင်းပြီးတော့ဘာလုပ်တော့ စင်မော်လေးဘေးဦးလေးတွေကိုင်းပြီးတော့ဘာလုပ်တော့အေးမြန်ရောက်ပါတယ်အေးဦးဝနာရမာလာလူဝနာရမာလာဒီအဲ့ဒါလေးတွေပြီးကိုလည်းလိုတယ်ဗျနော်ဒါကြောင့်ဘေးရန်တွေတွေမကြောက်ရအောင်ကာကွယ်ပြုတဲ့အနေနဲ့မြတ်စွာဘုရားဟောတာရုပ်ဘက်တဲတဲ့နှလုံးသွေးရင်အရင်အတဖြစ်အောင်ဟောကြားတဲ့ထူးခြားတဲ့တုတ်တန်တို့ဆရာကြီးဆရာလေးတွေရောယောဂီတွေရောယရဏတို့ရကြလာဗျ အကုန်တမ်းမထွက်ဘူးအကုန်အပြတ်မထွက်ဘူးအောင်လေးကြည့်ရရပါလားအဲ့ဒါနဲ့တော့ထွက်ကြပါဦးယရဏတို့ရတဲ့မရတဲ့ပါပါပါဘုရားဒါကြောင့်အဲ့ဒီထူးခြားတဲ့တုတ်တန်တွေကိုဗုဒ္ဓဘာသာမြန်မာလူမျိုးတွေရောနိုင်ငံခြားကထေရဝါဒဗုဒ္ဓဘာသာနိုင်ငံကလူတွေရောအန်တေရကင်းဖို့ဆိုတဲ့အနေအားဖြင့်ရွယ်ချက်နဲ့တန်ခါတဲ့အရှင်မြတ်မြတ်ပြိပိတ်ပြီးမနာကြဘူးလားနာကြပါပါပါ ဒါကတော့ရှင်သူမြတ်မြတ်ပြိပိတ်ပြီးနာကြတော့ဟိုးဗကံခက်ကပိယိတရားနာယူကြတယ်ဆိုတဲ့အစဉ်အလာလေးရှိတယ်ပေါ့နော်မြန်မာမင်းအဆက်ဆက်လိုက်တာကျင့်သုံးခဲ့ကြနန်းတော်တွေထဲမှာပိယိနာတဲ့အဆောင်ဆိုတာရှိတယ်ပိယိနာပါနော်ဗကံနန်းတွဲလို့အဲ့တော့တိတိတန်တန်ကလေးအဆောင်တစ်ခုထားတာရှိတယ်လူတိုင်းလူတိုင်းဟာအန္တရာယ်မကင်းကျင်ဘူးလားကင်းကျင်ကြပါရဲ့ဗျာအန္တရာယ်ကင်းကျင်တော့အန္တရာယ်
ni makabu acha bala wene yo ane kini nyala. Duru lewe duru ni duru ane beri dari ini nama fadalu bishulasi la. Ekoran jam fadalu nama jam fadalu bishulasi la. Itu bukan bahasa ni lewe jerana tu tu bayi tu ke kini nyasa yang baru. Tamenya pelato. Padu dero. Tamenya pelato ka babio. Madi babaya. यहाँ भी आज ये युवा जने यहाँ भी आज ये चोरी हो रहा अरे यार कहने को जाना जो हमारे जो कहने को जाना जो हमारे कठे में यार है जाओ वो जने यार उल्लेख होगी सॉरी का यार मैं जाओ से यार उसे ये अंबेले नोजे बीता दुनिया का बेन बिरो मंदले बेन बिरो कठे जुबे ले कठे बियां उसे ने बांबिरो Sudah mikir, cara uaya mak, lambi dia katanya lah, melayu, ke melayu juga lor, kembali melayu, aku jual lah. Dia awak bibi je, anak ini mah pentas, anak ini bibi lor, lubi, hobi je, uzen ini mah, uzen suruh mula melayu, tamanya pelak do, Bali lor, sekolah sih, sekolah tu ni nak bawa, tunggu je cukup. Alah, ni cerita menyapa pelat tu kali jupai mah. Dole cungin tu, alah ni zaga mantah. Adik orang, dapat itu dah jupai, dah ni dah nak ni semua, nak lau jam tu, na. Abil tu tu, betul nasi lima si, nasi lima nak ku, seni juga ku, lima ngam ni lau juga. Seni juga lima ngam ni lau juga ya, ini, kau nak seku juga juga, dah naik pun dah naik tu, tua mah, no. Kalau ni lagi ni, alah jadi sekian lebih. Nak jumpa ni kerja macam ni, yang dua ni yang cantik dah, tapi ni apa nak dapat jauh, dapat dah home. Alah, uzen tu, sajalah jadi bila kah mampar ni, ni. Nampak aku di mana tu baru, bayi, jadi nak tu bayi jauh ni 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 biar mah, no, pilihan tu lah ni. Nampak luaran luaran, anda yang ni ni ada logo mah, anda yang ni mu, luaran luaran, melula pula lula, lula jadi. Anda yang jaya mahu jaga, anda yang kisah ni anda tahu yang mana, jual jaya, sahaja jaya. Tuh lewe, anda yang kisah sahaja dia kisah dah ha. Anda yang kimi bukti sih ni dah lah, si mana ni lah, hub dah lah surah agama, ada biologi ya. Sihirong ada yoga ni dia guna yang dia tu yang baru jaya, jual yang mampir pergi beli dia yuk, nampung dia di, malu hula lola. Aku ni lau jika kisah ni deh, kisah ni deh, wajah lebih makasih tu, badu yuk dah deh.
ยรณะครับอกุยักษ์วัดดิยั่วล่ะยั่วผู้ณีเมได้มั้ยยักษ์วัดดิแจ๊ะเนี่ยป่วนไปแล้วนาจาไม่นาผู้ตีอุ้มมาหึตีอุ้มมาไม่ยะล่ะเปียอกุแกโหพ่อมุนุเนี่ยตะเบ้เล็กเดียวบาเบ้อุ้มมาโยคีเดียว quality center တက္ကသိုလ် quality center မှာတာဝန်ကြတယ်မနေ့ညကလူနာပေါင်းသူ quality center လူပေါင်းဘယ်လောက်လာလဲမှတ်80ဒါသူတတ်ထားလာတဲ့ရှိသေးတာနော်ကံတော်ကြီးကတန်ခါဆောင်နေမှာပါဘူးဈေးကြီးကရောင်းဆောင်နေမှာပါဘူး60လက်လက်ကဖေးယုံနေမှာပါသေးဘူးဒီနေ့ကတက္ကသိုလ်နိပညာလာပါတယ်နာမှာမန္တလေး college လူပေါင်း80တတ်ထားလာတယ်ဆိုလိုချင်တာကโยคะนี่อันเดียวได้จ้างได้บีหยุดเต้นน่ะแล้วหยุดจ้างนาเต้นน่ะแล้วนาจ้างโอ้โอเวอร์ดันจ้างไม่หนียาเนี่ยดาเลสูรู้จินดามันเยล่ะครับถ้าเป็นโดยยิตาโยคีเนี่ยก็ตติปัฏฐานเนี่ยกากวยท้าเลยครับอันเนี่ยกากวยท้าตติปัฏฐานเนี่ยกากวยท้ามาเลยครับ40ละเปี่ยวพันดาก็ชุดเจ้าเมียงไปวิเวกยิตาอะไรมาတော့ปากုံเลยเนาะเตียไถไม่ไถတော့ไม่ติดหรอกอะไรมาတော့ปากုံเนี่ยတို့ဒီထဲမှာဘာမှမကြသေးဘူးအဝင်ထွက်ကလေးတော့စနစ်တကျလေးဖြစ်အောင်တော့လုံးကြနေရထိုင်ကြပြောကြဆိုကြဗျာဦးစင်းနဲ့တွေ့တဲ့ဧည့်သည်တောင်တွေကတော့မဝင်နဲ့နော်ပြောထားတယ်မှန်ရလားဗျာအေးဒါကြောင့်မို့လို့အန်တရကင်းအောင်စစ်မှန်တဲ့နီလန်းကျင့်တာနဲ့မကျင့်တာဘာများကြတော့မကျင့်ကြတော့ဖယားပေါ်တဲ့အတိုင်းမကျင့်တယ်လားကျင့်တယ်လားကျင့်တယ်ပါဗျာလိုက်နာတဲ့လားလိုက်မနာတဲ့လားလည်းဆိုရစင်ကိုရောမြတ်ကြီးကအန္တရာယ်ကင်းစေတဲ့နီလန်းနေအန္တရာယ်ကင်းအောင်ဆောင်ရွက်နိုင်တဲ့နီလန်းနေမပေးဘူးလားပေးလားပေးပါပါဗျာပရိဒါဆိုတဲ့ဒေသနာတော်ကိုအယံအတ္တအဖြစ်မဟုတ်ခဲ့ဘူးလားဟုတ်ခဲ့ဟုတ်ခဲ့ပါဗျာဒါကြောင့်မမြင်ရတဲ့အန္တရာယ်ဆိုရင်ကြိုတင်ပြီးတော့မသိနိုင်ဘူးအတွက်ဒါကြောင့်အန္တရာယ်ကြုံလာတတ်တယ်တဲ့မကြုံတတ်ဘူးလားကြုံတတ်လားကြုံပါပါဗျာအဲ့လိုကြုံလာမဲ့အန္တရာယ်တွေကိုကာကွယ်ပြီးသားဖြစ်အောင်လို့ပရိဒ်တော်ကိုပွားများကြမယလာဗျာအဲ့တော့ပိဋကေပွားများခြင်းနဲ့နာကြားခြင်းနဲ့လိုက်နာခြင်းနဲ့ကျင့်သုံးခြင်းနဲ့နော်အဲ့တော့ပိဋကေတရားတို့ရဲ့အန္တရာယ်ကင်းဖို့ဆိုတဲ့အထက်ကအဓိကအချက်၃ချက်ရှိတယ်ပိဋကေရဲ့အတွင်းထဲမှာအဓိကအချက်ဘယ်နှချက်၃ချက်ဘာတွေတုံးဆိုရင်ပိဋကေရွတ်တဲ့အခါမှာမေတ္တာကိုအခြေခံတယ်သစ္စာကိုအခြေခံတယ်ဖယတရားတန်ခါခုံရင်ဘယ်နှပါ၃ပါဝိတ္တာတုံးဆိုရင်သစ္စာကိုအခြေခံတယ်မေတ္တာတို့ဆိုရင်တစ္ဆာကိုအခြေခံဒဇက်ကတို့ဆိုရင်ဘုရားကိုတရားကိုတန်ခါကိုနေကိုအခြေခံတယ်ဟုတ်တယ်နော်ပရိကြီးစတဲ့တို့တဲ့ကြီးမောဒတို့ကလည်းဘာလို့ဥတော်ဝဲဥတော်မင်းညုတ်ကွင်းလို့အောင်လို့တစ္ဆာဆိုတာလေမှန်ပါဗျာဝတ္တတို့ဆိုတယ်လည်းဘုရားလောက်ငုံမင်းမိမိလို့အောင်ဘာလို့တာတစ္ဆာဆိုတာလေဟောအင်္ဂုလိမာလာတို့ကိုဆိုတာလည်းအင်္ဂုလိမာလာကြီးကဘာလို့တာတစ္ဆာဆိုတာလေအဲ့တော့တစ္ဆာရဲ့မေတ္တာရဲ့ဂုဏ်တော်တွေရဲ့ဘယ်နှချက်အဲ့ဒီလိုလေးရောတို့ယောဂီများလိလာဘူးလားဟမ်နေရနော်လိလာရပါလိလာရအဲ့တော့ဆက်ဖတ်ကြအဲ့တော့တရားနာကြအဲ့တော့တရားအထုတ်ကြဘုဒ္ဓတာဆိုမြမစကားပေါ်ရှိတယ်ကဘာပတ်ချင်းစာဖတ်တယ်ဘာဖြစ်လို့ဦးဇင်းတို့ဓမ္မဂရိကဖြစ်တာဟုတ်တယ်နော်ဘာဖြစ်လို့ဦးဇင်းတို့ဓမ္မဂရိကဖြစ်တာစာဖတ်လို့အတိညာဉ်နဲ့မျှဝေရင်းနဲ့ဓမ္မဂရိကဖြစ်တာမှန်ရလားဗျာဒါကြောင့်မို့လို့ဓမ္မဂရိကတိုင်းဓမ္မဂရိကတိုင်းတော်တော်များများအသိဉာဏ်ဘုသူတ္တမကြွယ်ဝဘူးလားကြွယ်ဝကြွယ်ဝရတယ်ကြွယ်ဝရအောင်လည်းပဲလိလာရတယ်သင်ယူရတယ်ချစ်ချင်ရတယ်မှန်ရလားဗျာဒါကြောင့်ပရိသ်ဆိုတာသစ္စာရဲ့မေတ္တာရဲ့ဂုဏ်တော်ရဲ့အဓိကအချက်ဘယ်နှချက်လဲအဲ့ဒီ၃ချက်တွေနဲ့ဖွဲ့စည်းထားတဲ့ပရိသ်ဗျာတန်ခါကိုအာယုပြုတ်ပြီးတော့လည်းပဲအန္တရာယ်ကင်းအောင်လုပ်လို့ရတယ်မေတ္တာပွားများပြီးတော့လည်းအန္တရာယ်ကင်းအောင်လုပ်လို့ရတယ်တစ္ဆာဆိုပြီးတော့လည်းပဲအန္တရာယ်ကင်းအောင်လုပ်လို့ညာအဓိကမှန်ဖို့ပဲအရေးကြီးတာကောင်းကောင်းမကောင်းကောင်းတစ္ဆာဆိုတာကတော့မှန်ဖို့အရေးကြီးတာဒါကြောင့်မလို့မြတ်စွာဘုရားရှင်ကိုရောမြတ်ကမေတ္တာတရားနဲ့တစ္ဆာတကဒီနှစ်ခုကိုအခြေခံထားပြီးတော့ပရိတ်တရားဟောကြားထားတာဒါလေးမပေးနဲ့နော်အဲ့တော့မေတ္တာတော့ဆိုရင်မေတ္တာကိုအခြေခံပြီးဟောတဲ့အန္တရာယ်ကင်းစေတဲ့နိလန်တွေကိုမြတ်စွာဘုရားကဟောရွတ်ရမှာမဟုတ်ဘူးတဲ့မေတ္တာပို့ကြကျင့်ရမှာတို့မေတ္တာအကြောင်းတည်ကောင်းစရာလေးတွေဒီထဲဟောပြီးသားနော်မိရင်တော့မပြောတတ်ဘူးဟောပြီးသားယတနာတို့ကလည်းဟောတော့ဟောဖို့တယ်တို့ပိဋကများမိနေလို့ဖြစ်နေပဲနော်အဲ့တော့နည်းနည်းဒါမှတ်မိသွားအောင်လို့ပြန်ဟောပေးတာနော်အဲ့တော့ခန္ဓာတို့ဆိုတာလေကြည့်ငွေနဲ့ပတ်သက်ပြီးတော့လေတစ္ဆာဆိုတာပဲဟုတ်လား
मोरा दुकाले दे साजुरे वोटा दुकाले दे साजुरे इंगुली माला दुकाले दे साजुरे ढज़का दुकान गुनोरी ने फ़ैसी डाले मिट्टा दुकान बालो मिट्टा रीने फ़ैसी था ना अता नारियाँ तो जो ने जो वैसे ले जाने न्यून वसूए उसोंबो का वो इधर से में जा मारे या के इंटा एम यू अन्नो वो ऐसो ऐले जानू क्योंकि मैं तो मगं तो लोना पियोगा दिखा कि आ फ़ैसी था मैं ये ला मेरे लुरिया चाऊ निजा बजुआ रो बालो ले में बजुआ रो न्यालो ले में आवले ने लो लो ठेले ने लो लो अबोले ने लो लो लेले ने लो लो को बगा सीसी था ये चाऊ से हाँ लोला भैया मनु बाबू भैया या तो तो भैया या या को बगा सीले रो छाता सीले रो शिया में डाले शिया में तेरे साले शिया में घोंनो ले बुआया तमाक ठीक है मैं भी कहूँगा ये मज़ूर ही मानी है देखा ला कैंसर तो आयुआ दे युआ मार ना मेरे में बियोरो न्याय दिया हुआ है ठेठा तो युआ दंगा करो ने दिया हुआ है ठेठा यहाँ मार मोबु युआ का तू युआ दंगा को न्याय हुए मेरा ऐसे करो को नहीं हुए मोबु यहाँ मार का जो ऐसा करो मोहने आओने लोडा ไอ้ ยอดเอามาวนได้กูก้าแล้งก็ซินเล่เนี่ยจูอ่ะเล่ขึ้นหม่อมเนี่ยเตียมโหหน่อยตื่นเนี่ยวนตัวอกองเออโอเสียตะกาจี้ป่ะตะกาจี้อ่ะตะโบปอกตะกาตะหนีเล่มั้นไปแล้วก้องเล่ปัดไปหนีเล่ปัดไปอกองเตียเอาแล้วไม่หนีผุชิอยู่ดาลุโมโหดาโมราโมรายะฮั่นเนาะกันทัดดาเออแล้วอุเสียใบ้တော့ ป่ะ ကျွန်တော်ဥလေးတော့ဘူးပဲဟောခံအဲ့တော့ဥလေးတော့ပါဟောတယ်မေတ္တာတော့အကြောင်းပဲဟောတာပါပဲအမဟောလို့ပြီးသွားတော့ခံရတာကိုပြောပြနောက်အဲ့ဒါကြောင့်ဥစဉ်ဘာတွေးမိလဲငါတရားဝဲသွားရင်သွားမဲ့အရက်တွေသာလက်ပြီးမေတ္တာပို့ရမယ်ဒါလေးဘုသူတရားလေးကိုသွားတဲ့အရက်တွေလားကိုသွားတဲ့လက်ခီကိုသွားတဲ့လမ်းကြောင်းမေတ္တာအရင်ပို့လိုပါလေအဲ့ဒါလေးတွေမှတ်ထားကြကိုစားမဲ့အစားအစာလေးကျွတ်တယ်မေတ္တာပို့စား ဟုတ်တယ်မလားကိုသွားမဲ့ခကြီးကျွတ်တယ်မေတ္တာပို့ပြီးတော့သွားအန်ရရဲ့မှန်ရလားလို့ကျုံနာလေးတွေလည်းတခါပြောဘုသူတာလေးတွေပို့ဟိုတနေ့ကလည်းတခါပြောဘူးလေနော်ရွာကတရားဝဲပြီးလို့ဆယ်နိုင်လောက်မခွေးသွားဟောညာတွင်းချင်းကူးတယ်ဆယ်နိုင်လောက်ထပ်ဆက်တဲ့ဆက်နှစ်တဲ့နှစ်နှစ်နိုင်ခွဲလောက်မခွေးရောက်တော့ဘုန်းကြီးကြောင့်သွားတရားအောင်ပါလေဘုန်းကြီးကြောင့်အနှိုးရအခက် ဒါကရမရဲ့အေးတွားရအောင်ပါလေအနှိုးရအခက်ဟိုတယ်သွားတရားအောင်လေအဲ့ဒီတညာဒါကအိတ်ကိုမတန်းတော့ကဲလမ်းပေးစက်တက်ပေါက်ကလေးစက်တက်တမ်းပြောက်ခင်ထနောင်းမင်ပုပ်ပုလေးကဲလောက်သွားတော့ဒီနေ့အေးအောင်ကားလေးပေးချရက်မီးအောင်လေးလည်းမြင်တော့ကားသမားအေးဦးစင်းကတော့အိတ်ပြောတာလို့မပြောတာလို့ဘာလို့လို့နဲ့နဘန်းလုံးရရောငါအောက်လာမနေနဲ့ဟာဒါမင်းနေရာမှာငါဘော ชาจ้ะตรงใหญ่ตรงมาตรงอ่ะเผ็ดกันเนี่ยอติวันกาตมัยมองก่อมองก่อท่าๆบาเพลโลเลยฮะแม่ดีน่าเจียนกะฮะบาเพลตองเลยอ๋อนบันโลอ่ะแม่มาบ่อนี่เป็นงาชีตายโอ้บ่อนี่ล่ะบาสุแม่งาแม่น่ะมาเปียวเลยตอ เมียตะลุนพยาบอกกะก้องทุบอีกแค่มะน่ะชิดไหลออกมาโนอุ๊ยเนี่ยมาผิดอาเมนเนี่ยมานบันลงอ่ะเนี่ยเห็นน่ะอุ๊ยเนี่ยไอ้ตะนาบ่บ่ฮ่าอุ๊ยสังก้าบ่แม้จอกดิบาเด้ตะบี้โดไม่สิลาโหเห็นล่ะอะเมซาจอกกะเลละญูตองตองบ่ามันอะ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 เปียวล่ะเผ็ด ตอนนี้อะไรมาจิมันนั่นเนี่ยไอ้ห่าพ่อแม่ไอ้นี่ยกกันตั้วตั้วเปลี่ยนเมยดีน่ะบาสิเลยไอ้ที่ถนอมเมยแม่พะยะเนี่ยลงแค่แต่ตะบักก็ด้นละบะตะบักก็ซ้วยโจจะตีท่าจ้วยๆฉะตีท่าอีอ๋อพ่อนี้ผิดนะพ่อนี้เตยไม่ๆย่อๆเนี่ยบ่ามันไม่ยุบแฟ่เนี่ยตั้วดาบ่เปาะป่ะล่ะอะกูนอกจากอุเซงก็กามองได้หลูยอกูโกไดยอป่าได้หลูยอกะนะอุโล အထံရွတ်ဒုတိယအန္တရာယ်ကင်းတဲ့သမုဒ္ဒေကတရွတ်တတိယအရဟံဘိအန္တဇေယျရွတ်နောက်ဆုံးဇေယျ19ရွတ်
อะไรบีอีดูบีวันเนี่ยแล้วชีเรบุกเลยอเมียแดงไปเลยอะไรอย่าสาบีอะไรเจียงกองยากตัวอะไรตัวอะไรกาสีแดงสีแดงจงยังอะไรเรียกเท่าไหร่เนาะไม่จีรบาร์ลูโกยังดูเจียงลูโกแน่ดีนะเนี่ยตรงนี้บาร์ยี่อะไรแต่อะไรเนี่ยอะไรนาฬิกาเนี่ยอเมียแดงไปเลยบีรอยี่สิบเจ็ดเนี่ยมาบีเล่เลยเดียวว่าเด็กผู้โดยเจ้าบาร์ลาร์ได้ยี่เปอร์เซ็นต์เนี่ยยี่สิบเจ็ดเดียวเนี่ยพอไปทำ จุดตัวเราไปเลยไปมาจ้าเราไอ้น่ะขนาดขนาดพี่นั่นเลยสรุปจริงๆนะครับปริสุราอาจารย์ได้กูเปลี่ยนนะแล้วจะดูดีแต่เนี่ยโอ้ที่สาสูบีโรเลยอยู่มีตาทาบีโรเลยอยู่คนอุปวาบีโรเลยอยู่ทบบ่าวลาบีโรแล้วก็มาดูดีมันมีอะไรเนี่ยอันเดียร์วีก็สูดีเบสูดีมาจ้าอย่าพูดอะไรจ้าอย่าอะไรที่เลยดูมีมาแดงยังยี่ดีไม่เยอะทำเป็นสาสาวอย่างเดียวกันมาเลย ลุงมุยเลยลุงลุงไม่ยอมชิบวายเลยลุงลุงไม่ยอมเจียนยายเลยลุงลุงไม่ยอมบาดายเลยลุงลุงไม่ยอมอ๋อยายเลยเนาะไปเจ้าเสียก่อนนะปีเจ็ดเนี่ยเจ้าสุดอ่ะกูเจ็บอยู่ละปีเจ็ดเนี่ยเจ้ามาเชื่อพูดอะไรเจ้าไม่ยอมเลยไอ้ลูกเจ้าอย่างไรเนี่ยครับอันเดียกันลุงไม่ยอมสุดเลยลุงนี่กูไม่ยอมสวาบียังกันดีตัวเดียวมาโอเคได้ไหมฮะถ้าลีดูปีเดินบ่ปากท่าไม่ยอมไม่ยอม พอบอกซาซาเลยมันนี่เนี่ยเจ้าเจ้าแม่เลยมันนี่เนี่ยเดี๋ยวซาเลยแบบนี้เดี๋ยวซาสุดเลยนี่เดี๋ยวเนี่ยอันเดียกันกูกล่าวไปเอาลูกเมื่อตอนเนี่ยแบบนี้เมื่อตอนเนี่ยลุงไม่เอาลูกกูพิวเกเรกูดูดิไม่ใช่กูล่าสินะอันนี้ตอนนี้กูมันได้ไอ้ยาทากันเลยกูเชิงดิดูจีโน่เดี๋ยวทายเนี่ยกูดูเดี๋ยวยอดเนี่ยกูดูปั้มยาเนี่ยกูดูอาทุเนี่ยกูดูตาลูกขอเนี่ยกูดูเมื่อตอนไปวิเรกูดูตอนนี้ตอนนี้กูดูดิมันไม่เอ
अंडे ये कैन है ना कै उधर नहीं देने हो ना अबे ठीक हो रहा है इशारों बहुत नहीं मुझे आने चाहिए ला हाँ तो यो इन्हें जी मगाऊं लो मज़े यार आने फेंक का लो मज़े यार आने गाँव का लो मज़े यार आने अच्छा अम्मी उम्मी उप्पी आप ही हो मज़े जा रहा मज़े जा रहा बाजू खाया माँ अगु के गुबे काला सुन का खेलो उसे जगाली ने प्यो लाइट हो सुन ली लाके दे ली अगर भूला क्या ला ये क्यों क्या तेरे छोटे छे माँ तेरा हो देनो आले ना जाओ यार प्यो बाले लो अगु आना यार कुतो जने हो रे भोज आना जब ना आम ना जने मामा क्यों लूरे देने लूरे वो आना जाओ ท่านราชีอยู่อะไรเลยผมก็เนาะถ้าเปียวเป็นเปียวได้อยู่เปียวได้อะกูเลยไปลาเปียวจ้ะไม่ใช่เปียวเปียวโอ้เนี่ยมันจะพูไปอ่ะพอเตยฮ้อหลอกไปจะเฉินจะจ้าเอาตะชู่สุมันจะไม่จ้ะตะชู่สุ6นาทีก็จะเฉินไม่จ้ะอ๋อตะชู่สุ6นาทีก็ไม่จ้ะไม่จ้ะตะชู่สุ6นาทีก็ไม่จ้ะไม่จ้ะอ๋อ6นาทีก็ ดีอ่ะมีเหตุกูรอว่าดีอ่ะมีเหตุเปียวมาเว้ยดิครับครับสีบัวเยสิล่ะสีบัวครับป้ามันไม่สิล่ะดิลูกกะเลปุ้มมันอ่องลงจ๋าซ้ํามาโตๆเด็ดๆเย็นๆดิอขวัญเย็นยาล่ะยาครับครับกูโดนนี่ดิเงินลูกตะโบกองได้เนาะช่อมันด้วยเนี่ยเนาะมะบวยเงินไปแม่บ้าเลยอเสยสิล่ะ มีมีจิตสารเราก็เลยก้าวนี้เราสิเดอเสยสิเดยะแหมเวเมลุเยมวยลุไม่ติดอย่างสังฆะอ๋อนี่บ่สิเดเปญเดเปญยิตาริมมาดีโลณีทาမျိုးณีขึ้นสิบาครับตวาขึ้นสิบาครับถ้าตองบักก็บอกบ่ได้ไม่ติดอ๋อมันเมียนผู้တော့บ่เอาไปเนี่ยไม่ติดผู้တော့บ่เอาไปเนี่ย มติเจียนยาวสามมเมียนเจียนยาวสามมจ้าเจียนยาวสามเจ้าเจียนยาวเลี้ยงมิ้วเนี่ยสอบทาลูกนี้นี่ล่ะเฮาได้บ่ล่ะครับแกดีปะเลมัวดีอาชิงก็แกบะดูเยมะนี่เนี่ยถั่วมาถั่วเยขันขอไข่มาดิอย่าบ่ล่ะครับครับถ้าบ่ผู้เยบ่ครับแกกูเราดิตัวอย่าจะมาถั่วไม่ยะล่ะยะ เออไอ้หลูโดดตาดิมาปาดิจินลูกตัดจาบาเฮ้ตัดจาบาดิกุตุริยะเนาะโดยโยคีมายิสงกันเตลูวะเลสงเดกะลูฮ้อเตลูวะเลอเฉิงมานี่ฮ้อลูลงจาบาเฮ้มาเปียวล่ะเปียวล่ะเปียวมาเลยครับ
ए डाले का मा पमा मखा सो दते सो ला लौ दते लौ ला येन दो म बुए नो म बुए नो तबो पाओ ला पमा मखा नो म लौ जा ले ब्या कोरो ले या गे गे ले बे सो पमा मखा नो ए अये म यू थे छिन लो जी नि ला को बे योगा चा म लो ने ने ले ठाव ठा नि ला ब्यान लो येन दो लो बे ये क्व का मा ले म खा तोरो युवाली का ले ले म खा ဟုတ်တယ်လားမှန်ပါဗျာတော်တို့ပြန်သွားဒီကနေလွဲ့တော်တို့ဘယ်နေမလဲကွာလတဲ့စင်တာကွာကျွဝင်ရမှာလေအဲ့ဒါလေးတွေလေးလာကြနာယူကြရောက်တုံးလေးလူတဲ့လူကလူလို့ကူတဲ့လူကကူလို့ဟောတဲ့ဘုန်းကြီးတွေကအချိန်မှန်လေးဟောလို့ကို့ဒီအလုတ်ကလေးရှိတာဗျာနည်းနည်းတစ်ခုပြောအောင်မယ်တော်တို့ကစပင်ပေါက်တော့စပင်ကြောက်ဆရာလေးတို့မပါအောင်ဒါအမျိုးသမီးရှိတာမှာ၄ယောက်၅ယောက် ສະເບຍຍິ່ງພັນປີ້ລະດມາຢູ່ກູ້ຕົວແລະໂຫວ້ວ່າໄລດີຕົວແລະຂ້ອງຊໍໄປ6ມາລະແກ່ຍ້ອນແນ່ຢາກຊິໂຕລະດາເດຍາລောက်ລະຊິໂຕລະແມ່ຊິກໍຫນောက်ໄປມາອີ່ຂ້ອງຍິ່ງພັນປີ້ລະນີ້ດາມາຕັນຕາແນ່ດີແລະຊິນດີລະເດຕິດຕໍອີມໍອີມະຊິນລະແດນລະຊິນລະແດນອ້າຍຂ້ອງຊິໂຕຍິ່ງພັນປີ້ລະອະແມ່ດາແລະໂຕໄປຕົວຢາຢູ່ລະ เมียนลูกตื้นต่อล่ะไม่ตื้นต่อล่ะกูอัตตะอยู่ในสินษาโหดาเยรณะตัวจังโหดาเนาะเบยอกเปียวตื้นเนี่ยเทนลูกเปียวดาไลนาตื้นลูกพุทธมล่ะอเมียนเนี่ยในเนี่ยเลยเนี่ยดูดิแล้วก็ไม่เหมียวเลยไม่อันเดียดิจ้าหยอกไหนเนี่ยด้วยตาจองอติตติกะเลเนี่ยจะตวาดาลาดาเมราทายนาสาราตอกดาวาดาเมราเพนาเซนาอวดดากองพี่ดานี่จ้า ดาวุตะชั่วอ่ะช่องเลยอัชเปียตัดลูกดาอัชเปียป้อลูกดาหลูเนเนเซนดาตะคะตะคะอุตุตัดลูกเช่นซုံมุเผยอ่ะอ๋อมาจောက်ดามาจောက်ดาอ๋อเสียเนาะพุทธเจ้าก็มงเย็นมงมะมงเย็นนี่ပြောออกมาเลยบะซูมาไม่ใช่นี่ต่ายเลไดใจตอไม่ต่ายเลไดชิชิตาชิเปียวติยเปียวมาอ๋อบ่อญญ์ปะสายตาอ๋อพุทธมล่ะนานาจีเนี่ยชิชุเมตตากรุณาเนี่ย นานาเจเจอภิเมนไดวนต้วมะโตหุไตสูกะจูโลสึกกะสุมมาตัดตุเสียหูโลเตอจูโลโลญองยีลองนาอจูโลโลงอกดากูมะตัดกูเวมะยะมาเลยซ้นซาจูเลตะคุจิตะกาเรยะซ้นนามะตัดแต่ตัวมะตัดมะลาได้ตัวมะลาจีญูวะได้ตัวบะเนฮะกูโรซะยินปี้ถาตะงาปันนากะสะนะบะ อีแล้วสิปี้โดเลยสังฆาก็โยคีก็บะเนี่ยอ้าวไม่ใช่รู้เปล่าธรรมกริกก็เลยซ่าดุโลญาซ่าดุโลโลไม่รู้ล่ะหุล่ะถ้าโทษตะกายเย็นเนี่ยไม่รู้ปฏิญาณไม่ใช่ไม่ติดแต่อสิ้นสวยปี้โหดน้ออายุเล็กกระดาตับปะล่ะตีซะเป็นกูจ้องซ่าเสียพอมั้ยตุ๊ดๆจ้องเลยพอดามาซ่าเลยมาเห็นล่ะครับครับถ้าใบแม้เจ้าว่าสรว่าจิ่นอ่ะเด้ซ่าจิ่นใจเย็นซ่า ตัวจิตใจเยตัวนาจิตใจเยนาอัธุจิตใจเยอัธุจิตใจเยนาสาจิตใจเยนากองเตยล่ะครับครับพี่ครับพี่ปี้ดาบ่มากองมันติบ่กองมันติเยเปลี่ยนลุษิยดูดอบ่กองมันติเยตะเนี่ยบ่เปลี่ยนดอกต้มซาลุโกดีมามะไอ้อควยเยลุษิยกูอุ้ชุบยะเดกูเอ็งมายอกไปซูกูดีลุษิกันนี่กันมันเห็นล่ะครับครับพี่ซิสนิบ่ชิเปลี่ยนล่ะชิเปลี่ยน แล้วจากติสสารโดยนีลันเนี่ยเมตตาเยนีลันนี่ကိုဆောင်ရွက်နိုင်အောင်လို့ခနေ့ညနေပြောတာညနေပြောရင်းနဲ့ပြေရောက်သွားတယ်เนาะကျုံရင်းနဲ့ပြောတာမြတ်စွာဘုရားကလက်ထက်တော်ကာလတုန်းကဝေသာလီတိုင်ငံကြီးဟာအိမတန်စီကားခဲ့တာဝေသာလီမြို့ဝေသာလီမှာဦးဇင်းတို့ဘယ်နှယောက်ပါတလိပုတ်ရောက်ခဲ့တယ်ဝေသာလီနာကဝေသာလီနဲ့ပါတလိပုတ်ကမဝေးဘူးเนาะမဝေးဘူးဆိုပေမဲ့ဦးဇင်းတို့ရောက်ခဲ့တော့ကနေပေါ်ကအပြ
अदली बोमा ना ए बीमा वेदाली दी को नप्ते ए ठत अदी या नी बीमा वेदाली या नो या जजो टम कु का ने पुरो म्याना को या भया ले दका जी जन सोरो वेरा पो नो माई बोंग म्या सो ऐसो टाइम पी औछौ दे मेन दी का ले अम्या जी बे मेन सो लो खुखे लो ब्यो मे सोय नो पाली मन मेन ने बा ले मेन हो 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 वनी चौक दी बा ले नी मा पो नो मेन सो लो अदी वेदाली बी मा इमतन टाइम पी औछौ दे का तुरो अफ्वे सी ने औछौ जा ऐडा को खिजगा ने ब्यो आ ये
တပါတီအာနာရှင်စနစ်ပေါ့ရှမ်းတယ်လို့ပေါ့ရှမ်းခက်ကသူ့ရင်တော့ဆိုစော်ဘွားတွေကအုပ်ချုပ်တယ်တိတက်ဟိုပြည်နယ်ဆိုပြည်နယ်တွေကအုပ်ချုပ်တယ်မြို့ဆိုရင်မြို့ကအုပ်ချုပ်တယ်သူ့နေရာနဲ့သူအုပ်ချုပ်တဲ့မင်းတွေကလည်းအများကြီးပဲအဲ့တော့ဝေသာလိနိုင်ငံကြီးကကဏ္ဍရာဇာလို့ခေါ်တယ်မင်းတွေစုပေါင်းပြီးတော့အုပ်ချုပ်ရတယ်မင်းပေါင်းဘယ်လောက်ရှိတော့ဆိုရင်လေအဲ9,800ယောက်ရှိတယ်ဝေသာလိပြည်မှာမင်းပေါင်းဘယ်လောက်ရှိကဲကဲကဲဒါဆိုညွတ်နိုင်ငံရောအခုမင်းမောင်ဘယ်လောက်ရှိလွတ်တော်လေးကြီးပေါ့လွတ်တော်မှာလူအင်အားဘယ်လောက်လူတွေနိုင်ငံကြီးသာပြောကြတာနော်အမျိုးသားလွတ်တော်ကလူဘယ်နှယောက်ဖွဲ့စည်းထားတယ်လဲမသိဘူးပြည်သူလွတ်တော်ကလူဘယ်နှယောက်ဖွဲ့စည်းထားတယ်လဲမသိဘူးတိုင်းဒေသကြီးလွတ်တော်ကဘယ်နှယောက်ဖွဲ့စည်းထားတယ်လဲသိလားမသိဘူးတပြည့်တပြည့်မပြောနဲ့တို့အရက်ထဲတခါကြီးတော့ဘုတင်ကြီးသိလားမသိဘူးถ้าเล่นละเต้นละไม่เล่นละเต้นพ่อนี่เนี่ยတော့မဆိုင်ဘူးเนาะဥစဉ်ကအဲ့ဒါလေ့လာတယ်။အော်တိုင်းဒေသကြီးလွတ်တော်မှာဘယ်နှယောက်ပြည်သူလွတ်တော်မှာဘယ်နှယောက်အမျိုးသားလွတ်တော်မှာဘယ်နှယောက်လွတ်တော်3ရက်ရှိတယ်လေ။တိုင်းဒေသကြီးလွတ်တော်ကတင်သွင်းတော့အမျိုးသားလွတ်တော်ရောအမျိုးသားလွတ်တော်မှာဘာလို့ပြည်သူလွတ်တော်ရောဒါတွေမလေ့လာတယ်လားလေ့လာတယ်လားအခုလည်းပဲသူတို့မင်းငယ်တွေရောမင်းကြီးတွေရောအုပ်ချုပ်တာ9,800ဝေသာလိပြည်မှာဘယ်ရောင်ဘယ်လောက်လို့9,800အဲ့ဒါလေးမှတ်ထားခွန်ခွန်3ညခွန်ပေါ့နော်အဲ့ဒါလေးမှတ်ထားဝေသာလိပြည်မှာအဲ့တော့မင်းတွေစုပေါင်းပြီးအုပ်ချုပ်ကြတော့တိုင်းပြည်ကလည်းပဲတိတ်စီကားလာတယ်တိတ်တိုးတက်တာတိတ်အောင်မြင်တာညီလဲညီညွတ်ကြတယ်ချစ်လဲချစ်ခင်ကြတယ်ဒေသန္တရအမိတ်ကြီးလဲနာခံကြတယ်အဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဝေသာလိကလိမ့်စွေမင်းတွေနဲ့ပတ်သက်ပြီးတော့ဟောထားတယ်ဗာမင်းနဲ့ပတ်သက်ပြီးဟောတော့လိမ့်စွေမင်းအပရိဟာနိယတရား9ပါးလေ။ဗတရား9ပါးလေ။ဒါတွေကညင်းမယ်ဆိုညင်းလို့ရတယ်။အပရိဟာနိယတရား6ပါးလည်းရှိတယ်။9ပါးလည်းရှိတယ်။နော်။မယလာဗျာ။ဟိုတကြောင်မတည်းရင်တခါလို့ညင်းနေမဆိုးလို့။အင်ကုတ်တို့ရှိနေတယ်မြတ်။တပါးရှိမယ်၊2ပါးရှိမယ်၊3ပါးရှိမယ်၊4ပါးရှိမယ်၊9ပါးရှိမယ်၊အပါး20ရှိမယ်၊အပါး100ရှိမယ်။ဟုတ်တယ်မလား။အခုလည်းအပရိဟာနိယတရား9ပါးဆိုတာရှိတယ်။အဲ့ဒီအပရိဟာနိယတရား9ပါးမှာအဓိကကြတာကအစီအဝေးလုံခြင်းတဲ့ပြန်ပြောပါလေတော့စီစေလုံခြင်းပါဗျာဒါလေးနဲ့ပတ်သက်ပြီအစီအဝေးအခုလွတ်တော်တယ်ပေါ့လွတ်တော်ဆိုတာစီဝေးကြတာပဲလေဆွေးနွေးကြတာပဲလေတိုင်ပင်ကြတာပဲလေတို့အခုတို့ရိတ်သားကြီးကြီးပေါ့ဆရာတော်ကြီးလုံတော်မူပြီးတာ၃နှစ်ရှိပြီဘယ်နှခါစီဝေးဂျေမန်ဆူဆရာနဲ့တကားလည်းမျက်နှာမဆိုးအဖွဲ့အစည်းဆိုတဲ့လူတွေလည်းခေါ်မှလာမယနာအဲ့တော့တူတက်ဖို့နဲ့ဆုပ်ယုပ်ဖို့ပါဆုပ်ယုပ်တာအဲ့ဒါလေးကိုအရေးကြီးတယ်မိသားစုအိမ်တဲ့အိမ်မှာမျက်နှာဆုပ်ကြည့်တို့အရင်တော့ကဗျာတကားကြီးဖုန်းနဲ့မပေါ်ခင် TV တွေကောင်းကောင်းမပေါ်ခင်တော့ကတမိသားစုတွေထမင်းတဝိုင်းနဲ့ပဲမစားဘူးလားစားတယ်အခုစားတယ် TV ကြည့်နေလို့ဆိုပြီးတော့စားနေဖုန်းသုံးနေလို့ဆိုပြီးတော့စားနေအလုပ်သွားလို့ဆိုပြီးတော့စားနေအရင်တော့ကဘယ်သူရောက်ဘယ်ဝါရောက်အကုန်ရောက်ပြီဆိုမှမိသားစုစာစာရင်းနဲ့မှဘာလို့စီးပွားရေးကြီးပွားရေးလူမှုရေးကျန်းမာရေးအခုမပြောဘူးလားပြောလားအေးအခုအင်းနေမကြီးပွားမတိုးတက်တာအဲ့ဒါလေအများကြီးပါလေလွတ်နေလေအရင်လူကစားသွားရောနောက်လူကျတော့မကြံသားတို့မပြုတ်သားတို့မကောင်းတာကြံသားတို့အင်းကြီးမှာပြဿနာတွေမဖြစ်ဘူးလားဖြစ်လားအေးအရင်တော့ကစီးဝေးခြင်းဆိုတာတမိသားစုတမိသားစုမှာစားတဲ့တောက်တဲ့အချိန်ကစီးဝေးတာပဲမယလားဗျာအခုတို့ရိတ်တာလေးဆိုလဲအဲ့လိုပဲတလနှစ်ကြိမ်လောက်ဆန်ခါရတဲ့ကြိမ်ဥပုပ်ပြူရင်းနဲ့မလုပ်ရဘူးစီဝေးရမှာဒါအခုမှဒီနှစ်မှာဒီပလန်လေးကချလာလို့ကောင်းတာနော်မှန်ရလားဗျအကြောင်းရဲ့အကျိုးအကြောင်းလေးတွေပြင်ပြဒါကြောင့်ဆိုလိုချင်တာကဟိုအစီအဝေးလေးတွေညီညီညွတ်ညွတ်အကောင့်ထဲပေါ်ပြီးတော့ပို့ပြီးတော့အဓိကကြအဲ့တော့ဝေသာလိမင်းတွေကဟိုဘယ်ကိစ္စမှမဆိုတညီတညွတ်တဲ့စီဝေးကြတယ်တိုင်းမရလေတဲ့ဝေသာလိပြရလေအဲ့တော့သူတို့အစီဝေးတဲ့ထဲမှာခုကိလို့ပြောရင်လွတ်တော်လို့ပြောတာပေါ့အစီဝေးခံမကြီးကိုတန်ထာဂါရလို့ခေါ်တယ်အခုလို့ဆိုတော့လွတ်တော်ခံမကြီးပေါ့အဲ့တော့တန်ထာဂါရလို့ခေါ်တဲ့လွတ်တော်ကြီးထဲမှာစီဝေးပြီးတဲ့အခါတိုင်းရည်ပြေးစီဝိုင်းကိစ္စတွေဆောင်ရွက်ကြတယ်အဲ့တော့စီကားတဲ့ကြီးပွားတိုးတက်လာတဲ့နိုင်ငံကြီးရန်ပန်ရန်ကရာသီဥတုမကောင်းလို့အခြေအနေဆိုးတွေကြုံရရှိကလည်းကြုံခဲ့ကဲဦးဇင်းတို့နိုင်ငံမှာဟိုစော့စော့လုံးကရောကပ်ဘေးတွေမကြုံခဲ့ဘူးလားကြုံခဲ့ဦးဇင်းတို့ကိုရင်ပေါက်စနာကဆိုတဲ့နိုင်ငံလုံးပါလို့ရလာဟုတ်တယ်နော်သူ့လုံတော့ကို
ဦးဇင်းတို့ငငယ်ကနှက်ဖြာအခုအဲ့လိုငှက်ဖြာရဲ့လို့ကောင်းမအောင်မရှိတော့ဘူးနော်လွတ်သွားပြီတွင်းလွတ်တော့ဝေးရဲ့လို့နိုင်သွားပြီကြုံခဲ့ရတာလည်းပြောတာအဟိဝါဒရင်နာတွေဟိုခုခေတ်လို့ပြောမယ်ဆိုရင်တော့ကြက်ငှက်တို့ဝေးရောကဣဘိုလာဗိုင်းရပ်အခုဆိုရင်ကိုဗစ် 19 မဖြစ်ဘူးလားဖြစ်လားအဲ့ဒီကြုံတွေ့ရတယ်အခုမြန်မာနိုင်ငံမှာအင်မတန်ပူပြင်းတဲ့ရာသီဥတုတွေကြုံတွေ့ရတယ်အင်မတန်အေးတဲ့ရာသီဥတုတွေကြုံတွေ့ရတယ်ဒါကြောင့်ဝေးသားလေးပြီမှာမိုးကောင်တဲ့ရာသီဥတုတစ်ခါတည်းရင်ကြုံတတ်တယ်တဲ့မကြုံဘူးလားကြုံလားအဲ့တော့ဝေးသားလေးပြီမှာမိုးကောင်ရင်ရှားတဲ့ကြုံတဲ့အခါဆိုင်ရီတဘာဆိုင်လို့ဆိုင်ပြုတ်လို့မရဘူးဆိုင်ပြုတ်တဲ့အခါမှာဝမ်းစာရိတ်ခါမရဘူးတဲ့မှန်ရလားဗျာအဲ့တော့ခုခေတ်လို့ဆိုရင်တည်ယူပို့ဆောင်ရေးတွေရောဆက်သွယ်ရေးတွေရောအင်မတန်နှောင့်နေတယ်ခုကြည့်လေမြတ်ဝရီကနေပြီးတော့ဒီဘက်ကိုဝင်နေတဲ့အဝတ်မခံဘူးမြတ်ဝရီရတဲ့ဟိုဘက်ကိုထွက်ကျင်တယ်အထွက်မခံဘူးတရုတ်ပြည်ကတော့ဒီဘက်ကိုဝင်ကျင်တယ်အဝင်မခံဘူးတရုတ်ပြည်ကတော့ဒီဘက်ကိုထွက်ကျင်တယ်အထွက်မခံဘူးအဲ့တော့ကုန်းစည်းတွေနှောင့်နှေးပြီးတော့စီးပွားရေးကြီးပွားရေးလူမှုရေးတွေအခုမနှောင့်နှေးဘူးလားနှောင့်နှေးလားနှောင့်နှေးပါဘူးနှောင့်နှေးကုန်တယ်အခုမြန်မာပြည်ကြီးလက်တပြည့်ပြည့်နဲ့မနှောင့်နှေးဘူးလားနှောင့်နှေးလားအေးအဲ့ဒီ NDA တွေကာကွယ်အောင်လို့ပေါ်ရိပ်ဆိုတာပေါ်လာတာမှန်ရဲ့လားဗျဒါကြောင့်ဒေသနဲ့ဒေသမှာစားနေရကမဖူလုံမှုဆိုရင်ဒေသနဲ့ဒေသပို့ဆောင်ကြတယ်ပွေးပို့ကြတယ်အခုကဲနိုင်ငံအသီးသီးကယောဂါလေးဖြစ်နေတော့ဟိုနိုင်ငံကထောက်ပံ့တာလို့လည်းသိမရှိဘူးဒီနိုင်ငံကထောက်ပံ့တာလို့လည်းကြားရတာမကြားရဘူးတော့အရင်တော့ကနာကိဆိုဘယ်ကနေထောက်ပံ့တာကြားတယ်ဘယ်ကနေထောက်ပံ့တာအခုလည်းကိုဗစ် 19 နဲ့ပတ်သက်လို့ထောက်ပံ့တာကြားတော့ကြားတယ်နည်းတယ်မှန်လားဗျပြည့်တဲ့လောက်လုံလောက်တဲ့လောက်ရလားဒါကြောင့်ဝေးသားလေးပြည်ကြီးမှာမိုးကောင်ရေရှားဖြစ်ပြီးတော့ကောက်ပဲသီးနှံစိုက်ပြူတာတွေမအောင်လို့လူဦးရေများတဲ့ဒေတာစာနေရခါမဖူလုံတော့ဘူးတဲ့ဒါရဏတို့ဖြစ်ပေါ်လာခြင်းရဲ့သမိုင်းဏ္ဍန်းလေးတော့အဲ့လာကိုမပြည့်စုံတဲ့အခါလူတွေငတ်ဖို့ခေါင်းပါလာတော့ဘာလို့ဒုဗိခန္ဓရကဒုဆိုတာမပြည့်စုံတာဗိခကစာနေရခါဒုကမပြည့်စုံတာဒုကဘာလဲတော့ဗိခကစားစရာစားစရာမပြည့်စုံတာကိုဘာလဲတော့ဒုဗိခန္ဓရကအခုဖုန်းကြောင်းနေဆိုင်နေတာမဟုတ်လားဒါဥစဉ်တို့ကြောင်းတာပေါ်နေရတော့ကြံနေကြောင်းကြောက်ကြောက်နေဆုံးနဲ့ထွက်ရတာတချို့ကြံနေကြောင်းစားစရာမရှိလို့ရွာပြန်ကုန်ရပြီတချို့ရက်ွက်တွေစားစရာမရှိလို့လူကုန်ရပြီတချို့မှတကားအောင်နေတဲ့လူတွေအိမ်ကြီးမဲ့ယာကြီးမဲ့တွေဟိုကျူးဆိုတဲ့နေရာတွေငတ်ကုန်ရပြီမှန်ရလားဗျတို့ယောဂီတွေကအင်မတန်ကကောင်းတော့အခုမစားရလားစားရစားပါဗျာစားကောင်းနေကြရတယ်ဗျာကံကောင်းနေတော့တို့ပြည်သက်တွေကံဒီမကောင်းဘူးလားကောင်းတယ်အဲဒီလိုကက်ဆိုးကြီးနဲ့ကြုံတဲ့အခါတခြားနိုင်ငံကလာရောက်ပြီးတော့ထောက်ပံ့ခြင်းဖြည့်ရှင်းနိုင်တဲ့အနေအထားမျိုးလည်းမရှိဘူးအဲ့တော့မရှိပြီအတွက်ဒါကြောင့်ကိုယ်နိုင်ငံပဲကိုခံနေကြရတာအခုမြန်မာနိုင်ငံကြီးမခံရဘူးလားခံရအဲ့လိုစားတဲ့အခါမပြည့်စုံတဲ့အခါလူတွေမှာယောဂဝေဒနာလေးထပ်ပြီးတော့ထူပြောမလာဘူးလားပြောပါပါအစာရည်သာပြက်လက်လာရင်ကိုယ်ခံအားတွေကျကိုယ်ခံအားတွေကျလာရင်ယောဂတွေကဝင်ယောဂါတွေကဝင်တော့ယောဂါတွေကဖြစ်ယောဂါတွေကပြက်ယောဂါတွေကပွားယောဂါတွေကမရအခုမများဘူးလားမများအခုကိုဗစ် 19 လို့ခေါ်တဲ့ယောဂဝေဒနာကကူးစက်မြန်တဲ့ယောဂါတဲ့လေနဲ့ပတ်သက်တာဗျာပြွန်လေးရှူပြွန်နေတဲ့ပတ်သက်တာဗျာအဆုတ်ကိုအဓိကထားတိုက်ခိုက်တယ်ဗျာမှန်လားဗျာဒါကြောင့်မလို့တတိပတ္တရှုမှတ်ပွားများအထုတ်တဲ့ဤကအဲ့ဒီလေးရှူတဲ့ပြုံးကိုအဓိကအပိတိအတွက်တာကြောင့်တတိပဒံတရားအားထုတ်တဲ့ပုဂ္ဂိုလ်တွေမှာကိုဗစ် 19 ကဖြစ်နိုင်တယ်။ဟိုတနေ့ကပါမောက်ခတယောက်ကလည်းပဲကျန်းစာထဲမှာသတင်းစာထဲမှာအဲ့လိုဖူထားတယ်နော်။ဝင်လင်ထွက်လင်ပုံမှန်ရှုတယ်ဖောင်းတယ်ပိတယ်ပုံမှန်ရှုနေတဲ့ပုဂ္ဂိုလ်တွေကိုဗစ် 19 ရောဂါအဲ့ဒါသက်သေနေနေပြအင်းစိရွာမပရိယတိစာတင်လိုက်တန်းကားဒီကိုဗစ် 19 မဖြစ်ဘူးလားဖြစ်လား80ကျော်တရားနော်ညနေတိုင်းပုံမှန်တရားထိုင်နေညနေတိုင်းတရားအလုံးအထုတ်ကြတယ်ဟောတန်ခါးတွေဆုံးပါသွားခြင်းတိမ်ပါသွားခြင်းညော့သွားခြင်းရှိလားဘာလို့ကြလဲစူပောင်းဘုရားဝတ်တက်တဲ့ quality center မှာယောဂကုသဌာနမှာညတိုင်းတရားတွေထိုင်ကြတယ်ပွေရိပ်တွေရုပ်ကြတယ်အန်ဒီအကင်းသွားဖို့ပြောတာဒါလက်တွေ့ပဲလေနော်ဒါကြောင့်မလို့အဲ့ဒီမှာဝေသလိပြည်မှာအဟိဝါဒယောဂလို့ခေါ်တဲ့ယောဂကြီးတစ်ခုကြားရောက်လာတယ်အတိဘယ်ကြာကြာနာနာဖွင့်ထားတာတော့တို့ဥစဉ်တို့မတွေ့ဘူးပေါ့အဲသကလုံးကိုအတိဘယ်နဲ့ကြာကြာပန်းပန်းခေါ်မယ်ဆိုရင်အဟိဆိုတာမျိုးဝါဒဆိုတာလေးတဲ့မွေစိတ်လိုပြင်းထန်ပြီးတော့လေးလိုလင်းမြန်တဲ့ကုဆက်တတ်တဲ့ယောဂါကိုအဟိဝါဒယောဂါအဟိကမွေဝါဒကလေးမှန်ရဲ့လားမှန်ပါဗျာ
อสิทธิ์แก่ตัวเปลี่ยนแทนเลยโหลหลิเปลี่ยนเนี่ยโยคะอะหิวาตะอะกูโควิด19อะไรไอ้หลูเป็นหมดล่ะไม่เป็นได้มั้ยล่ะเปลี่ยนได้มั้ยล่ะเปลี่ยนได้นี่ได้ไม่ตีหูล่ะตีได้นี่ได้20จ่อตีได้ไม่เห็นล่ะอะกูตีตาหลูบ้างญาติมาน่ะท่องจ่อตั้วไปไม่เห็นล่ะล่ะสุรุจินดาก็ไอ้อดิเลนี่ตีบ่แล้วไม่รู้หูล่ะหลูล่ะ แล้วก็รู้ซ้ําได้อีกครั้งบะพูลงโลดูฤาษีเนี่ยทุกข์อะไรจะมายอกาเวรณาก็ผิดล่ะดิแค่สัตว์ปีโรมาผิดจริงนะฮะสัตว์ปีโรมาผิดจริงแต่หลูนี่ต้องขันไหนมาล่ะต้องไม่ขันไหนหรอกกูหลูนี่สุราปิสุมาพุ่นนี้จ้องยอกตาหลูนี่ไม่ปิสุมาพุ่นนี้จ้องไม่เอาพูไม่เอาพูตัวพุ่นนี้ฤาษีโตตีแล้วจริงเนี่ยโตยอกีนี่บวชเมียมานี่เนี่ยตัวเมียหลูมาดำมาซ่าดากูซีวายเยไม่ใช่ซีวายเยไม่ใช่กูไหนเนี่ยเมตตาติสสารโหโลนี้
อะไรนี่ပြောကျင်တာနေတန်းလေးပြောတာနဲ့ဒီလိုလက်မကပြည့်ပြီဗျเนาะပြောကျင်တာလည်းများနေတာအခုမှနေတန်းလေးပြောတော့နောက်တစ်ခါမြန်မာနိုင်ငံမှာဒုတိယကမ္ဘာစစ်ပြီးတော့ဘာရောဂါပလက်ကြားဘူးလေเนาะပလက်ရောဂါမဖြစ်ဘူးလားဖြစ်လားအင်မတန်နေမြန်တဲ့90တဲ့ရောဂါပလက်ရောဂါဖြစ်ပြီးတော့တိပုံများအင်မတန်မှများတာလေအဖေပြောလို့သိတာပါเนาะ อะไรเมนูเกกันก้องเนี่ยกว่าดูปลิปลิโยคะเกตรงอ่ะตะกาจี้ก็มีล่ะมั้ยดิมันมีกูอเฟรุมีล่ะเปล่าดูดุติยกบาเสร็จปี้တော့ดิปลิโยคะนี่อ่ะမျိုးสร้างได้ไอ้คําบ่ปูโลโลหลูฤาษีเนี่ยทุกข์ยอดได้จ้ะโยคะเวทนาก็ผิดเอ้อโยคะเวทนาก็ผิดตัวจ้ะโหหลู่တော့วัดတော့โคတော့ตัดတော့ဖြတ်တော့ก็ต้องมาส่งตัวสร้าล่ะก็บาละซะโดยไปคาอสายีตางับพวกเข้ามากระกะซะปี้တော့ โยคะนี่ဖြစ်ပြီးတော့มาตัดจับဖြတ်จับအခုจะโยคะซะโยคะဖြစ်ပြီးတော့လူတွေငတ်တယ်ငတ်တော့အခုခိုးကြလူကြဝတ်ကြမဲ့ရလားဗျာအေးအဲ့ဒီလိုအဟိကဝတ္တโยคะဝေဒနာဖြစ်လာတဲ့အခါလူအသေးပြောက်များလာတယ်တဲ့ဝေသာတိပြီးမှာဘယ်ပြီးမှာတော့ဝေသာတိပြောက်များလာတော့မကောင်းဆိုးွားတွေကလူတွေများတာကိုအကြောင်းပြုပြီးတော့ပို့ပြီးတော့ဝင်ရောက်နှောက်ရှက်လာကြတာတို့ဣတလီကိုစပိန်တို့တွေးလိုက်တယ်မို့လား လမ်းပေါ်လေသွားရင်လာရင်သေးကုန်တာလေအခုရန်ကုန်လေသွားရင်လာရင်သေးတာလေရှိပြီနော်တို့မန္တလေးသာသွားရင်လာရင်သေးတာလို့မကြသေးတာဟုတ်တယ်မလားရန်ကုန်မှာသွားရင်လာရင်ဈေးဝယ်ရင်လည်းပြစ်လဲသွားတာပြစ်ချသွားတာသေသွားတာလေမရှိဘူးလားရှိလားလာလက်တန့်ဗျလာသေးဗျအခုမြို့တော်ဝန်ကြီးကသူ့ပေ့မှာတင်ထားတယ်မန္တလေးမြို့ကြီးကအောင်ပွဲခံရရရှိကိုဘေးကိုဘေးစောစောကဘာလီအောင်ပွဲခံအဲ့ဒါလေးအောင်ပွဲခံ အခုဘာလီအောင်ပွဲခံအဲ့ဒါလေးအောင်ပွဲခံအခုဘာလီအောင်ပွဲခံခုအဲ့ဒါလေးအောင်ပွဲခံအင်းခုအဲ့ဒါလေးအောင်ပွဲခံအဲ့ဒါလေးအောင်ပွဲခံအင်းအဲ့ဒါလေးအောင်ပွဲခံအခုအဲ့ဒါလေးအောင်ပွဲခံအင်းခုအဲ့ဒါလေးအောင်ပွဲခံအခုဘာလီအောင်ပွဲခံအင်းခုအဲ့ဒါလေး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 အောင်ပွဲခံ
ตั้งแต่ละแกแต่บลูเบอรี่นอกยောက်ลาเลยเมตัดตาเผ็ดตาเลยยောက်ลาเลยเมไม่เห็นล่ะเนี่ยแล้วไอ้กัดสุดไอ้อดีตไอ้ตันตาจิตะคู่ก็ပြောတာไม่เห็นล่ะเนี่ยแล้วจากกัดผิดปุ๋ผิดจองนี่อะเย็นပြောเปียละนอกนี่มาวีตาลีอาจารย์เสร็จยะระณะตัวอาจารย์เสร็จไม่เก่ตอไปดีล่ะเนาะนายนี่ไม่กล้าพี่สู้ๆก็นายว่าเราแต่ไม่พอนายว่าเราแต่เปลี่ยนตั้วไม่พอ มาปี้สงมาสู้แล้วอะกูอะปี้สงนี่เนเนนี่ပြောกันกับเพชรปองนี่เนาะดากูอะเซนต้นไหนตัวนี้ไหนอย่างงาไหนเป็นถ่าง้าไหนเป็นไปแล้วพอไปช่องไหนไปมั้ยช่องไหนဆိုတော့ဥစ္စာအဲ့အိမ်မှာအဲ့ပါမင်းညဖလာတော့မိသားစုကိုခေါ်ပါကျန်တဲ့လူတော့မဖာဘူးဘာလေးလောက်ထားလို့ဆိုတော့အခုတံပေါက်ကလည်းပဲ 5 ပြီမှာထားတယ်ပြောဆိုချက်ခိုင်းနေလူလူဝေးဖြစ်မှာလို့ငါတော့တံပေါက်ငါပြရောက်တယ်အဲ့တံပေါက်ငါပြချက်တာဘူးရှစ်စေရတယ်ဒါဆိုလူဝေးလောက်တယ်တူတူတန်တန်လေးနဲ့လူမှာပါ ยัวเสียรอเลดิยัวมาพ้นจองปูซินเยยัวอี้จีตะหลอมแม่ตาพ้นจีดิบ้ามาไม่อยากไม่อยากชาจาเนาะแล้วจองอะไรนี่เนี่ยตั้วไปแล้วผีซิปีอุญีเป้เนี่ยตั้วออกมากระเนวเป้ตานี่ก็ยะระณะตัวอาจารย์ตีก้องเสียตั้วไปดีล่ะเนาะถ้าจองยะนี่ยะกูหน้าจีญูจะยะได้ยะระณะตัวอาจารย์ตีก้องเสียอมีอะไรเตยอะเดตนาเราเนี่ยกูฮ้อจะอนาจาจีญูจะกูตั้วลงตัวเตยอนาได้ตาบอตรอก้องโตตีตีติตีได้ตาได้ตีไหนญะบาสิมัดติมัดได้ตาได้มัดไหนญะบาสิ सौ दिन जाने जा रहे सौ नहीं जा रहे सौ दिन जा रहे सौ नहीं जा रहे तो भी तगा
मिमी रो म्योमेंगे कजी तो बाह जो लोन है जा बाजी।